ကျွန်တော်တို့မှာလမ်းအားလုံးနေပြည်တော်သို့လို့အမည်ပေးထားတဲ့မဟာဗျူဟာစီမံရက်ရှိတယ်။သူ့အင်အားတည်ဆောက်ပြီးတော့မဟာဗျူဟာထိုးစစ်ဆင်မယ်ဆိုတာ2023ခုနှစ်ကလေးကဒါကျွန်တော်တို့ပြည်သူကိုတည်ပေးထားပြီးဖြစ်ပါတယ်။အခုဆိုရင်တော်လိုင်းတက်တီအပီးသက်သိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့တွေရှိသလိုအတိုးဆုပ်ကစားနေတဲ့မြို့တွေလည်းရှိပါလိမ့်မယ်။ဒီကနေ့ဆိုရင်တော့စစ်ကောင်စီတပ်မျိုးပြင်လုံးလုံးမထွက်နိုင်အောင်ဒါဝိုင်းပတ်ထိန်းချုပ်ပိတ်လောင်ထားတဲ့မြို့တွေလည်းຢານແຂີບີ້ຊິດີລະဖြစ်ပါတယ်ດີမျိုးດີກໍຈົນເຮົາອະນີ້ແນ່ມຽນຕຶ້ງຢູ່ວ່າແມ່မျိုးດີဖြစ်ແດ່ລູອະຕິໄປລູວ່າແດ່ເມຍອອນລາຍແນ່ນົາຊົງນີ້ຍະດີກໍດາຈົນເຮົາແມ່ສີຊີ້ກໍຍောက်ຊິລາແກ່ບີ້ລູပြောຫນ່າຍມາແດ່တော်လိုင်းအောင်ပွဲနီးတဲ့နီးလာပြီဆိုတာပြည်သူတွေကိုယ်တိုင်လည်းခံစားမိနေကြတယ်လို့ကျွန်တော်ထင်ပါတယ်ဗျအခုဆိုရင်တော်လိုင်းအင်အားစုတွေကြားနိုင်ငံရေးစီရေးပူးပေါင်းဆောင်ရွက်မှုကပိုပြီးအရှိန်ရလာတယ်တစ်ဖက်မှာစစ်ကောင်စီရဲ့ပြိုဆင်းမှုကတော့ကျွန်တော်တို့ထင်မှတ်ထားတာတွေကိုပိုပြီးမြန်းနေတယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရတယ်စီရေးမှာဆိုရင်နေရာတိုင်းသူအေးနေနေတယ်စစ်ကောင်စီကျုံးနေရတဲ့ဗန္ဒရေးချက်တဲကလည်းခမ္မရခက်လောက်အောင်ကိုအခြေအနေဆိုးနေတာလည်းတွေ့ရတယ်။ဒီကနေ့ငွေကြီးဖောင်းပွားမှုကတိုင်းပြည်ရဲ့စီးပွားရေးတစ်ခုလုံးပြိုလဲသွားနိုင်တဲ့အထိဆိုးရင်စရာဖြစ်နေတယ်ပေါ့ဗျာ။တခုရေးကြီးတဲ့အချက်ကစေအုပ်စုအတွင်းကသဘောထားကွဲလွဲမှုတွေပဲ။အာဏာသိမ်းတာမှားတယ်။စစ်တပ်ဟာနိုင်ငံရေးနဲ့ကင်းကင်းနေတဲ့နဲ့အခုအာဏာကိုပြည်သူလက်ပြန်အပ်ပြီးတပ်ဟာဗားလိုက်ပြန်တဲ့နဲ့ဆိုတဲ့အယူအမြင်ရှိတဲ့သူတွေတတဲ့ပူအားကောင်းလာတယ်ဆိုတာကိုလည်းကျွန်တော်တို့သတိပြုမိပါတယ်ဒီကနေ့ဒေါ်လန်ရဲ့အတိတ်ပဲကစစ်အာဏာရှင်စနစ်ကိုအပြီးသတ်ဖယ်ရှားပစ်ဖို့တောင်မှကပဲကျွန်တော်တို့ပြည်တော်စုမှာအနှစ်80ကျော်ကြုံတွေ့နေကြရတဲ့နိုင်ငံရေးပြဿနာကိုလည်းတဘာတည်းဖြေရှင်းဖို့ဖြစ်တယ်လို့ကျွန်တော်တို့ဒီလိုခံယူပါတယ်မြန်မာနိုင်ငံရေးဆိုးရွားနေနေဆိုရင်တိုင်းသားဒေါ်လာရေးဖွဲ့စည်းတွေနဲ့နိုင်ငံရေးစီးရေးညှိနှိုင်းပူးပေါင်းဆောင်ရွက်မှုကိုအစကတည်းကအာရုံစိုက်ခဲ့တာဖြစ်ပါတယ် NUG ရဲ့ဖွဲ့စည်းပုံကိုပြန်ကြည့်မယ်ဆိုရင်လည်း NUG ဟာတစုတစ်ဖွဲ့တစ်ပါတီကဖွဲ့စည်းပေါ်ပေါက်လာတာမျိုးမဟုတ်ပါဘူးဒေါ်လာရေးဖွဲ့စည်းစုံကိုကူစားပြုတဲ့ပုဂ္ဂိုလ်တွေပေါင်းစည်းပြီးတော့ပေါ်ပေါက်လာတဲ့ဒေါ်လာရေးကာလအစိုးရတရားဖြစ်တယ်ဆိုတာတွေ့ရပါလိမ့်မယ်အခုဆိုရင် Federal Democracyပရိဉ္ဉ်ရှိမယ်ပြည်သူစီခေါ်တဲ့တိုင်းရင်းသားဒေါ်လာရေးဖွဲ့၄ဘွဲ့နဲ့ NUG ကြားရယူထားတဲ့ဘုံသဘောထားယက်တီချက်ရှိမယ်ဒီနိုင်ငံရေးသဘောတူညီချက်တွေဟာဒေါ်လာရေးရဲ့ရှေ့ဆောင်လမ်းပြလည်းဖြစ်တယ်လို့ကျွန်တော်တို့ဒီလိုခံယူပါတယ်စီရေးရဆိုရင်လည်းစစ်တီတာတွေပူးပေါင်းဖွဲ့စည်းကြတယ်စစ်ဖက်ကုကဲမှုတွေတည်ဆောက်ကြတယ်စစ်စင်ရေးစီစဉ်တွေညှိနှိုင်းပြီးလက်တွဲပူပေါင်းအကောင်ထဲဖောနေကြတယ်ဆိုတာကိုလည်းဒီကနေ့ထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်ခင်ဗျ။ယမခဆိုတာကတော့စစ်ကောင်စီရဲ့အားကောင်းဆုံးစစ်တမ်းကြီးပေါ့ဗျ။ယမခတောင်မကသေးဘူး။ကြောင်မဲအခြေဆိုင်တဲ့စက္ကခတ၁နောက်မုံမိတ်ကအခြေချစစ်ဗျူဟာတကူအဲ့ဒီအပြင်တက်ခရေးတက်တွေလက်ယုံတက်တွေအမြောင်များပါပဲအဲကျွန်တော်တို့မျက်စိအောက်မှာရှင်စင်နောက်ဆင့်ကြာဆုံးသွားခဲ့တယ်ဆိုတာတွေ့ရပါလိမ့်မယ်တချို့စီရေးခက်ကတရားတော့ဒီရမခကြာဆုံးမှုကိုဗီယက်နမ်စစ်ပွဲကာလကဒိမင်ဖူးခန္ဓာကြာဆုံးမှုနဲ့နှိုင်းယှဉ်ကြည့်ကြတာလဲကျွန်တော်တို့သတိပြုမိပါတယ်ရမခတောင်မခံနိုင်တော့ဘူးဆိုတော့စစ်ကောင်စီတက်ရဲ့ကြဆုံးမှုတွေကိုဇက်တိုက်တွေ့မြင်ရတော့မယ်အဓိပ္ပာယ်လို့အဲဒါလိုကောက်ချက်ချကြတာရှိပါတယ်ဗျဟုတ်ကဲ့ရှမန်းစစ်စင်ရေးရဘယ်ကိုဥတည်နေသလဲဆိုတာတော့အားလုံးခံမှန်းတွက်ဆနိုင်လိမ့်မယ်လို့ထင်ပါတယ်ဗျစီရတဲ့ဘုံမှာတိုးဆုပ်ဆိုတာကတော့ရှိစမြဲပဲပေါ့ဗျာတိုးသည်ဖြစ်စေဆုပ်သည်ဖြစ်စေအကျိုးမြတ်ရှိဖို့ကအဓိကပဲလို့ကျွန်တော်တို့ဒီလို
နားလည်ပါတယ်အခုဆိုရင်ဒေါ်လေးတက်တီအပီးသတ်သိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့တွေရှိတယ်လို့အတိုးဆုပ်ကစားနေတဲ့မြို့တွေလည်းရှိပါလိမ့်မယ်ဒီကနေ့ဆိုရင်တော့စစ်ကောင်စီတပ်မြို့ပြင်လုံးလုံးမထွက်နိုင်အောင်ဒါဝိုင်းပတ်ထိန်းချုပ်ပိတ်လောင်ထားတဲ့မြို့တွေလည်းယာနဲ့ချီပြီးရှိနေတာဖြစ်ပါတယ်ဒီမြို့တွေကတော့ကျွန်တော်တို့အနည်းငယ်မြန်သိမ့်ယူရမယ့်မြို့တွေဖြစ်တယ်လို့အတိပေးလိုပါတယ်ဗျတိုင်းသားဒေါ်လာရေးဖွဲ့တွေဥဆောင်တဲ့အားကောင်းတဲ့စစ်စီကြီးတွေကတော့ဒီ2023နှစ်ကုန်ပိုင်းကစပြီးတော့ဇက်တိုက်ပေါ်လာခဲ့တာပေါ့ဗျာအဲဒီစစ်စီကြီးတွေကလည်းစီးချိန်ညွှန်ညာအပေါ်မှာတယောက်မှုကြီးကြီးမားမားရှိနေခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီဖို့ဆိုရင်အညာဒေသတစ်ခုတည်းကိုပဲမဲဖို့ဆိုတာမဖြစ်နိုင်တော့ဘူးပေါ့တကယ်ဆိုရင်အညာကအရေးကြီးတဲ့မဟာဗျူဟာကြတဲ့ထောက်ပို့လမ်းတွေဆိုတာလေအညာကဒေါ်လာရေးအဖွဲ့တွေထိန်းချုပ်ထားတာနှစ်နဲ့ချီးနေပါပြီစစ်ကောင်စီကသူ့တပ်ကိုထောက်ပို့မယ်ဆိုရင်ဒါလေချောင်းကိုပဲအားပြုနေကြရတာလဲကြားပါပြီဒီနှစ်ထဲမှာတော့စစ်ကြောင်းထွက်နိုင်တာလဲအင်မတန်နှဲသွားတယ်စစ်ကောင်စီရဲ့တပ်တွေဟာမြို့ပြနဲ့ဗျူဟာတချို့မှာပဲပိတ်မိနေခဲ့ပြီဆိုတာကိုလဲကျွန်တော်တို့တွေ့ရပါလိမ့်မယ်ဟုတ်ကဲ့ယောက်ျားစနစ်ကိုရှော့ချပြီးတော့မျိုးသိန်းတိုက်ပွဲတွေကိုအဓိကအဖော်ဆောင်နေပြီးအဲအဲ့ဒါမျိုးပေါ့တစ်ထစ်ချပြောဖို့ဆိုတာတော့ခက်ပါလိမ့်မယ်အဲဘာကြောင့်လဲစစ်နည်းဗျူဟာမှာကဒါယောက်ျားစစ်ရှိမယ်လှုပ်ရှားစစ်ရှိမယ်နေရာယူစစ်ရှိမယ်ပေါ့ကာလဒေသအခြေအနေရန်သူအင်အားမိမိအင်အားအခြေအနေပေါ်တွက်ဆပြီးတော့မှတင့်တော်တဲ့စစ်နည်းဗျူဟာမျိုးဒါတုံ့ဆွဲရတယ်လို့တော့ကျွန်တော်ဒီလိုနားလည်ပါတယ်ဗျကျွန်တော်တို့မှာလမ်းအားလုံးနေပြီးတော့တို့လို့အမိပေးထားတဲ့မဟာဗျူဟာစီမံချက်ရှိတယ်ဒီစီမံချက်ကိုအကောင့်ထဲပေါ်တဲ့နေရာမှာသူ့အင်အားတည်ဆောက်ပြီးတော့မဟာဗျူဟာထိုးစစ်ဆင်မယ်ဆိုတာ2023ခုနှစ်ကလေးကဒါကျွန်တော်တို့ပြည်သူကိုတည်ပေးထားပြီးဖြစ်ပါတယ်စစ်စင်ရေးတွေကဘယ်ဒေသကိုဦးတည်မယ်ဘယ်ဒေသကိုရှောင်လွှဲမယ်ဆိုတာကတော့စီရေးဆိုင်ရာလျှို့ဝှက်ချက်ဖြစ်တဲ့အတွက်ထုတ်မပြောနိုင်တာနားလည်ပေးစီချင်ပါတယ်ဒေါ်လာရေးခီ3နှစ်ကျော်အတွင်းမှာ PDF ရဲဘော်တွေအနေနဲ့ပိုးပြီးထူသားပေသားကျလာတယ်လို့တော့ကျွန်တော်မြင်ပါတယ်ဒေါ်လာရေးကာလဖြစ်တဲ့အတွက်အခက်အခဲတွေလိုအပ်ချက်တွေမပြည့်စုံမှုတွေကတော့တောက်လျှောက်ကြုံခဲ့ရတာပေါ့ဗျာအထို့သောကျွန်တော်တို့ဖြည့်ရှင်းနိုင်ခဲ့တယ်ကျော်လွှားနိုင်ခဲ့တယ်အခုရောပြည့်စုံပြီလားဆိုတော့မပြည့်စုံပါဘူးမပြည့်စုံပေမဲ့ကျွန်တော်တို့ရင်ဆိုင်မယ်ကျွန်တော်တို့တိုက်ပွဲဝင်မယ်ကျွန်တော်တို့အောင်ပွဲခံဖို့အစဉ်သင့်ရှိတယ်ဆိုတာကိုတော့ပြောချင်ပါတယ်ဗျမိဂုံးအင်မတန်ကောင်းပါတယ်ဗျမင်းအောင်လာရဲ့နောက်ဆုံးနေ့ရက်တည်းရတော့ဒါကျွန်တော်တို့မျက်စိရှိကိုရောက်ရှိလာခဲ့ပြီလို့ပြောနိုင်ပါတယ်တလောကတောင်ကျွန်တော်ကြပြလေးတစ်ခုရေးဖြစ်ပါသေးတယ်ရောင်နီမြင်ရပြီမင်းရဲ့လက်တကမ်းကိုငါရောက်ပြီးတချင်းတံမြိုင်ဆိုရသည်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျ